တို့လူငယ်တယောက်ကမိဘရံထွက်ပြီးတော့တခြားဒီမှာအလုပ်တော့လုပ်သလိုမျိုးပေါ့ဒါနဲ့ခက်ခဲတာပေါ့နော်အဲ့လိုမျိုးလေးပါအဲ့လိုပုံစံမျိုးလေးကိုတီပီနဲ့မြိုင်ကတော့ကျွန်တော်တို့အမှတ်တရပဲသူတို့လည်းအမှတ်တရပဲဘာကြောင့်လဲဆိုတော့ तू လည်းခေါင်းဆောင်မင်းသမီးစားဖြစ်တဲ့ချိန်ကျွန်တော်လည်းခေါင်းဆောင်မင်းသမီးစားဖြစ်တဲ့အချိန်ပေါ့နော်အေးအေးဟုတ်တယ်ကျမပါပေါ့နော်ဒါနဲ့ရင်ထဲကနည်းနည်းပေါ့ထွက်လာတာကျွန်တော်လည်းခေါင်းဆောင်မင်းသားစားဖြစ်တဲ့အချိန်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့အမှတ်တရပါငါကောင်းဆောင်နေရရတယ်ငါမင်းသားဖြစ်သွားပြီဆိုတဲ့အတွေးကိုကျွန်တော်တို့ဝေလို့မရဘူးအေးပီအွန်ရဘတိုက်တာလည်းငါစီလူတိအောင်မြင်သွားတဲ့အတွေးမှာကျွန်တော်တို့ဒီမှာမရှိဘူးပြီးတော့ဒူတယောက်နဲ့တယောက်လည်းမတူဘူးလေကျွန်တော်တို့ကကျွန်တော်တို့ရဲ့ဖြစ်တည်ဖြစ်တန်းလာပုံရဖြစ်တည်မှုကတခြားလူတွေကမတူအဲ့တော့ကျွန်တော်တို့ဒီလူမျိုးအထက်ပုံပြီးစူးစမ်းရတယ်အဲ့တော့ပြီးတော့ခေါင်းဆောင်ဆိုတာအရင်တာဝန်ကြီးတယ်အတွေ့အများဆိုတော့မိမိကိုယ်ကိုလို့ပြောလို့ရပါတယ်ကျောင်းကျမလေးပါအကျောင်းကျမလေးကပြောစရာမလိုဘူးကြအရန်ကောင်းတယ်အရန်လေးမှရေးကြလဲရှိတယ်အဲပြီးတော့ကိုယ့်ပုံပါလဲလေးစားတယ်ပေါ့နော်ဟိုအကိုဘာလို့ချင်လဲသူဘာလို့ချင်လဲဆိုတော့တယောက်တယောက်ပြောစရာမလိုတော့တိုင်ပင်စရာမလိုတော့အောင်အဆင်ပြေတယ်ဟလာသူပို့လို့ချင်တယ်ညီမလေးပို့လို့ချင်တယ်ကိုပို့လို့ချင်တယ်ဆိုတာလဲပြောစရာမလိုဘူးသူဘာလို့လို့ခွင့်လို့ကိုရဲ့စိတ်ကလည်းအော်တိုမက်တစ်သူဘာလို့ချင်တယ်ဆိုတော့ခွင့်လို့လဲအရန်အဆင်ပြေတယ်မင်းသမီးလေးပေါ့နော်အဲတခြားမင်းသမီးလေးတွေလည်းအဆင်မပြေဘူးလည်းမဟုတ်ပြေတယ်ဘာကြောင့်လဲဆိုတော့ခုနကပြောလို့ကဒီအရင်ကတည်းကပေါင်းလာတဲ့ပုံစံတော့သူ့ကြောင့်ကိုတီကိုကြောင့်လည်းသူ့ကြောင့်လည်းကိုတီဆိုတော့ပေါ့နော်တခြားလူတွေအားလုံးလည်းအဆင်ပြေပါတယ်ဗျတကယ်ဟိုပေါ့နော်အဲကျွန်တော်အခုပြင်မာတွဲတဲ့ရိုက်ခဲ့ဟိုပါနော်မနန်းစုတို့မနန်းစုတို့ပေါ့ဆိုတော့မြန်မာလေးနန်းစုပေါ့နော်ကြောက်ထိုင်နေတယ်သူတို့တွေလည်းဆိုလို့ရှိရင်သူတို့ကသူတို့ဆရာပြန်ပြီးပညာယူရတယ်ဗျဘာကြောင့်ပညာပြန်ယူရလဲဆိုတော့ကျွန်တော်တို့ကယုံထဲမှာရိုက်လာတာကြာပြီကြာပြီဆိုတော့အပြင်လောကထွက်တဲ့ချိန်မှာအာဒါနန်းစုတို့ဘာလို့ဆိုတာအပြင်လောကမှာကျွန်တော်တို့ထက်အများကြီးပေါ့နော်ဟိုပါပေါ့အပြင်လောကနဲ့ပုံပြီးပတ်သက်ပြီးတော့အတွေ့အကြုံရှိတယ်အဲသူတို့ဆရာကျွန်တော်တို့ပညာပြန်ယူရတာလေးတဲ့အများကြီးရှိပါတယ်အဲသူတို့ဘယ်လိုလုပ်လဲသူတို့ dialogue တွေဘယ်လိုပြောလဲအဲအဲ့လိုများလေးတဲ့သူတို့ဆရာပြန်ပြီးတော့လေးလာတဲ့ဟာလေးရှိတယ်ဒါတရားတရားမတူတာလေးပေါ့နော်အဲ့လိုမျိုးလေးပါလှုပ်ချင်တာလေးရှိတော့ဒါပြောတယ်ညှိတယ်အဲ့လိုမျိုးအားလုံးအဆင်ပြေပါတယ်ဗျဟုတ်ကျုံရတယ်တော့အများကြီးပါပဲအာဒါကကျွန်တော်တို့အသက် session နဲ့ပြည့်လို့အိမ်ဘွားကနေထွက်ပြီးတော့အိမ်ပြန်မှာအလုပ်ထွက်လို့တလို့မျိုးပါပဲအဲ့လိုမျိုးကွာခြားချက်ပေါ့နော်ကျွန်တော်ချင်းပြရင်ရှည်တော့မှာဆိုလို့ကျွန်တော်လူငယ်တယောက်ကမိဘရံထွက်ပြီးတော့တခြားဒီမှာအလုပ်တော့လုပ်တလို့မျိုးပေါ့ဒါနဲ့ခက်ခဲတာပေါ့နော်အဲ့လိုမျိုးလေးပါအဲ့လိုပုံစံမျိုးလေးဖြစ်ပါတယ်ဒါမိခင်အိမ်ကနေပြီးတော့တခြားအပြင်မှာလုပ်တော့လုပ်တလို့မျိုးပါအဲ့လိုမျိုးပါပဲပင်ကောင်ဘုကဘာတွေဖြစ်မလဲဆိုတော့အာကိုတက်ပါကောင်းလဲဆိုတော့ကိုကကိုကြိုက်တဲ့ဇလန်ကိုရွေးချယ်ခွင့်ရှိတယ်ကိုကြိုက်မှကိုရိုက်မှကိုမကြိုက်ရင်ကိုမရိုက်ဘူးဆိုတဲ့အဲ့လိုမျိုးပေါ့နော်ဟိုပေါ့ကိုဇက်ကိုဖတ်ခွင့်ရှိတယ်ရွေးချယ်ခွင့်ရှိတယ်အဲ့လိုပဲရှိတယ်အာယုံထဲမှာရှိတဲ့အချိန်ကြာလို့ရှိရင်တော့ကတ်တင်ဝင်ရတာဘာညာပြုတ်ရတော့ရှိတာပါဗျာအဲ့အဲ့ပုံမှာမှကိုအရွေးခံရမလားဆိုတဲ့ဟာလေးတွေရှိတယ်ပေါ့နော်ဒါပေမဲ့ तू ကတော့ဇယုံထဲမှာတော့ဇလန်ကတော့အများနဲ့အစင်သိရှိတယ်စတန်ပိုင်ရှိတယ်ပြီးယုံထဲဇလန်တွေတအားကောင်းတယ်ဒါအပြင်လောကရောက်သွားတဲ့အချိန်မှာကိုဘယ်တော့အလုပ်လာမလဲဆိုတဲ့မျောလင်းချက်လေးရတယ်စောင့်ရတယ်တကယ်လို့လာတဲ့အချိန်မှာကိုကြိုက်လာတဲ့အလုပ်ကလည်းကိုကြိုက်ရင်ရလို့ရကိုမကြိုက်ရင်ငြိမ်းပိုင်ခွင့်ရှိတယ်ဒါမျိုးလေးတွေပါပဲဟုတ်မိမိနဲ့ကကျွန်တော်အခုဟိုစုံနာတောက်လျှောက်မှာတော့အမှတ်တရတွေအများကြီးရည်နေရတာပေါ့နော်ဒီကြော်ညာရိုက်လို့ရှိရင်လည်းအခုရည်နေရတာမိမိနဲ့ရိုက်ခဲ့တဲ့ကားတွေကကျွန်တော်တို့ဆိုရင်ဗီဒီယိုကားတွေလည်းရှိတယ်ဗျကျွန်တော် home movie ပေါ့နော်4ရိုက်ထားတဲ့ကားလေးဆိုလို့ရှိရင်သူနဲ့ကျွန်တော်တို့ drama ကြီးတွေပဲဖဲ့ထားတာပေါ့ဒါပေမဲ့အဲ့လိုအမှတ်တရပါလဲဆိုရင်တော့မြန်နေကြီးနေရဆိုတော့သူနဲ့ကျွန်တော်တော်တော်နဲ့ဟိုဖိတ်ဆိုးစကားများဆိုတာမရှိခဲ့ဘူးအာသူလည်းကျွန်တော်တီးခံပေးတယ်ပေါ့နော်ကျွန်တော်လည်းဟိုနည်းနည်းအပြောမတတ်ဆုံးတဲ့ထဲမှာပါပါတယ်အဲသူကျွန်တော်တော်တော်များတီးခံပေးတဲ့အတိုင်းအတွက်သူတို့ကျွန်တော်တိတ်ပြီးတော့ error မရှိပါဘူးကိုတီပီနဲ့မြိုင်ကတော့ကျွန်တော်တို့အမှတ်တရပဲသူတို့လည်းအမှတ်တရပဲဘာကြောင့်လဲဆိုတော့ तू လည်းခေါင်းဆောင်မင်းသမီးစားဖြစ်တဲ့ချိန်ကျွန်တော်လည်းခေါင်းဆောင်မင်းသမီးစားဖြစ်တဲ့အချိန်ပေါ့နော်အေးအေးဟုတ်တယ်ကျမပါပေါ့နော်နည်းနည်းဒီနေ့ကနည်းနည်းပေါ့ထွက်လာတာကျွန်တော်လည်းခေါင်းဆောင်မင်းသားစားဖြစ်တဲ့အချိန်ပေါ့နော်အဲ့လိုမျိုးပေါ့အဲ့တော့အမှတ်တရပါရဲ့မဝေဖန်စေချင်ကြည်ကြည်အေးမဝေဖန်စေချင်အဝေဖန်မခံရအောင်နေလေမောင်တင်ဖေကလူပြောလူလွတ်မဟုတ်ဘူးသူ့မှာအိမ်တော်ကြီးနဲ့ညီနဲ့ဘာမှမဆိုင်ဘူးသူတို့နှစ်ယောက်ပြက်စဲပြီးမှမြန်ရကိုတင်ဖေကိုလက်ခံခဲ့တာပါမော်ရိုနာရဲ့ဘဝရှေ့ဆက်ပြီးတော့ဘယ်လိုစခန်းချမှာလဲမြန်ရမောင်မေးလဲမေးခြင်းမေးလည်းမမေးရဘူးပါ။အေး။ညာရင်တိထားဖို့ကမောင်ဒီအတိုင်းဝန်ကထွက်မသွားဘဲနဲ့ဒီကုမ္ပဏီအတွက်အလုပ်တွေလုပ်ပေးနေတယ်ဆိုတာ။ညာရဲ့စီးစိမ်ဥစ္စာတွေကိုလိုချင်တတ်မှတ်တဲ့စစ်လုံးဝမရှိဘူးဆိုတော့ညာတိထားဖို့လို့တရားပါပဲ။အဲ့တော့သူနဲ့ကျွန်တော်နဲ့ဆက်စားရိုက်တဲ့ချိန်မှာကိုကလည်းဒီဇက်ကောင်အရန်အာတန်တယ်ပေါ့နော်။
အဲ့ဒါတော့ဒီ casting ရွေးတဲ့အချိန်မှာအဲ့အမှတ်တဲ့အချိန်မှာကျွန်တော် casting ရွေးရတာပေါ့မင်းသားရုံးမှာပေါ့နော်လို့မင်းသားစဖြစ်ခါဒီမင်းသား၃ယောက်ရှိတယ်ကျွန်တော်အပါအဝင်၄ယောက်ပေါ့အဲ့တို့ main လေးရတာကျွန်တော်မသိတော့အဲ့တော့အမှ casting ရွေးရတဲ့အချိန်မှာကျွန်တော် casting ပေါ့နော်အကောင်းဆုံးဖြစ်အောင်လုပ်မယ်ပေါ့နော်ငါခေါင်းဆောင်ပထမအဦးဆုံး casting ရွေးခွင့်ရတယ်ရွေးခွင့်ရတဲ့ပုံမှာငါအကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုပြအဲ့အကောင်းဆုံးဖြစ်အောင်လုပ်လို့ရှိမှာအရေးခံရအရန်ပျော်တယ်ပျော်တော့အဲ့တကယ်ရိုက်တဲ့အချိန်မှာအာဆရာဦးဝင်းစိုးကလည်းဖြစ်တယ်အဲ့တော့ငါတို့ဒီပူကျိုးစားရမယ်ညီမလေးကိုဖုံးဆက်တယ်ညီမလေးကိုညီမလေးလက်ကလည်းလုံးမရမယ်เนาะဒါပထမအဦးဆုံး chance ရတယ်ဒီ chance ကငါတို့အတွက်အကောင်းဆုံးကြိုးစားမှအကောင်းဆုံးဖြစ်မှနောက်ရဲ့ chance တွေကငါတို့အတွက်တော့မဲ့လမ်းကြောင်းတွေကအိမ်မက်တွေကပို့ပြီးအကောင့်တွေ follow ရမယ်အဲ့တော့ကြားရိုက်မှအကောင်းဆုံးကြိုးစားကြအဓိကတော့ဆရာလည်းကောင်းလို့ပါဘောเนาะဆရာဦးဝင်းစိုးကိုယ်တိုင်ကလည်းကျွန်တော်တို့အတင်းပြမှုကောင်းတယ်အဲ့တော့ကျွန်တော်တို့ရဲ့လိုချင်တဲ့ပုံစံကိုဆရာအကောင်းဆုံးပြရပြည့်အတွက်အဓိကတော့စူးစမ်းကျင်တဲ့လူနဲ့သင်ပြပေးရတဲ့ကောင်းတဲ့အတွက်ဒီတင်ပြရရင်ရန်ကောင်းသွားတာပါကျွန်တော်နဲ့အခုနဲ့ဆိုဒါဆို3စီးရီးမြောက်ပြောလို့ရတယ်ဗျ movie ကmovie ကတကားပေါ့နော်ဟုတ်ဇလန်တို့ရဲ့မှာအတွဲအများဆုံးလို့ပြောလို့ရပါတယ်သူနဲ့3စီးရီးပေါ့မိမိကိုယ်နဲ့ movie ကတော့တကားပေါ့နော် fever ကတော့ဘယ်လိုပြောရလဲဆိုတော့ကလေးတစ်ခုပေါ့အဲကလေးတစ်ခုလို့တွေ့ရလူတိုင်းအဲ့တိုင်းပဲပြောကြတာပါတိတ်အံ့ဩဝါလာတက်ဦးမှာရှင်ကျမနဲ့တားဟုတ်ခွဲပြီးတော့တားဟုတ်ကဘာဆုံးတိဖွက်ဖို့စူးစမ်းကျင်နေလားပြောစမ်းမအောင်ကျမတားဟုတ်ရည်ရွယ်ချက်ရှိရှိခိုးခဲ့တာမဟုတ်ပါဘူးလို့ရတ္တိရှောင်ပြောလိုက်စမ်းမအောင်ဟုတ်မဟုတ်ခင်ဗျားဟုတ်ထင်တယ်လို့မဟုတ်ဘူးကျွန်တော်ကလေတားလေးဘောကဲတင်ဖို့ပဲစူးစမ်းခဲ့တာပါခင်ဗျားတို့နာကြည်အောင်လို့ကျွန်တော်တားလေးခိုးခဲ့တာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဒီဘမူရပလဲတော့ဗောနော်သူတို့အရန်ကြိုက်တယ်ရန်အားပေးတယ်ပြီးတော့အဲကိုတူဖင်းနဲ့မတူတဲ့ကာရီတာကိုသူတို့တွေ့ရတယ်ဆိုတော့အားလေးကိုကျွန်တော်ကြားရပါတယ်ပြီးတော့ကျွန်တော်အဲ့ထဲမှာဗောရင့်တယ်လို့တော့ပြောတယ်အဲ့လိုအများကြီးဗောဖိဖက်တွေကတော့အများကြီးပါပဲဟုတ်ခေါင်းဆောင်စူးစမ်းပဲမှာခုနပြောသလိုဗောနော်ဟိုလူတွေကဒီဘမှာပြင်လိုက်တာနဲ့ဒီလူကမင်းသားဖြစ်သွားတယ်လို့လူတွေစိတ်ထဲမှာမထင်သေးခြင်းဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီအဲကျွန်တော်ဒီနုပြာလုပ်ငန်းလှုပ်လာတဲ့တောက်ရှော့တစ်ခုမှာကိုလို့တဲ့လူကိုချစ်တယ်တန်ဖိုးထားတယ်အဲ့တော့ငါကောင်းဆောင်နေရရတယ်ငါမင်းသားဖြစ်သွားပြီဆိုတဲ့အတွေးကိုကျွန်တော်ဝေလို့မရဘူးအဲ့ပီအွန်ရဲ့ဘက်တိုက်တာလည်းငါစီလူတိအောင်မြင်သွားတဲ့အတွေးမှာကျွန်တော်တို့ဒီမှာမရှိဘူးပြီးတော့ဒူတယောက်နဲ့တယောက်လည်းမတူဘူးလေကျွန်တော်တို့ကကျွန်တော်ရဲ့ဖြစ်တည်ဖြစ်တန်းလာပုံရဖြစ်တည်မှုကတခြားလူတွေကမတူဘူးအဲ့တော့ကျွန်တော်တို့ဒီသူများထဲပို့ပြီးစူးစမ်းရတယ်အဲ့တော့ပြီးတော့ခေါင်းဆောင်ဆိုတာအရင်တာဝန်ကြီးတယ်ဒီစကားတစ်ခုလုံးမှာကိုကဒီစကားတစ်ခုလုံးဆွဲဆောင်နေအောင်တံပိုးမြင့်နိုင်အောင် item အနေမြင့်နေကြတဲ့အများကြီးဒီလိုရတော့အများကြီးတာဝန်ရှိရတော့ကျွန်တော်တို့ဒီအများကြီးပူကြိုးစားရတယ်အဲ့တော့နောက်ရိုက်မဲ့ကားတွေမှာလည်းဒီလိုဒါအိမ်မက်တစ်ခုပေါ့နော်ကျွန်တော်ဒီမန်နာလူငယ်တိုင်းမှာမိန်းကလေးဖြစ်ယောက်ျားလေးဖြစ်အိမ်မက်တစ်ခုကလူချင်းနဲ့ပိုင်နိုင်အောင်ခေါင်းဆောင်မင်းသားဖြစ်ခြင်းနဲ့ခေါင်းဆောင်မင်းသမီးဖြစ်ခြင်းနဲ့အဲ့ပုံမှာဖြစ်သွားပြီဆိုလို့ရှိရင်အဲ့တာဝန်ထပ်ထမ်းဆောင်ဖို့ဟုတ်လားဆက်ကြိုးစားဖို့ထပ်ပြီးတော့ပုံဖော်ဖို့ကာရီတာဖော်ဖို့ဆိုမှအဲ့ဒါဒီလက်ရှိလက်ခံထားတဲ့အလုပ်ပါမှာအကောင်းဆုံးလုပ်ဖို့လိုတယ်အဲ့တော့ငါဒီအောင်ရောက်ပြီပြီးပြီးရောဆိုတော့ thinking ကိုတွေးလိုက်ပြီဆိုလို့ရှိရင်ဒီကားမှာကိုကညံ့သွားပြီဆိုရင်နောက်လာမယ့်အလုပ်တွေကကိုတည်းမရှိတော့ပယ်ပဲအဲ့ကျွန်တော်အရင်စဉ်းစားရတယ်ဟောနောက်နောက်ဆုံးမိတ်ဟိုအခုဒီလုပ်လေးတစ်ခုမှာဒီ item လေးတစ်ခုလုပ်မယ်ဆိုရင်ပေါ်ပြပြလုပ်လို့မရအောင်ဘာလုပ်မလဲဘယ်လိုတွေးမလဲဘယ်လို move နဲ့ပြန်ပြောမလဲဘယ်လို item နဲ့ပြန်ပြောဘယ်လိုစကလုံးနဲ့ပြောဘယ်လို move နဲ့ပြောအများကြီးကျွန်တော်ကစဉ်းစားတာအဲ့လိုမျိုးစူးစမ်းတာပေါ့အဲ့တော့လက်ရှိမှာတစ်ဖက်လူကဘယ်လိုပြန်လုပ်မလဲဆိုရင်ခန်းကနာတခုမှာအများကြီးတွေးရတဲ့အတွက်အများကြီးကြိုးစားရတာပေါ့အဲ့လိုမျိုးလေးရှိပါတာ။ဆရာကတော့သူကတော့ကင်မရာဝန်နဲ့ပတ်သက်ပြီးတော့ပညာတွေအများကြီးရတယ်။ပြီးတော့ item အဆုံးသက်တွေပေါ့နော်။ကျွန်တော်တို့စားပြီးတော့လုပ်တဲ့အချိန်မှာ item အဆုံးသက်တွေပါကျွန်တော်တို့မလုပ်တတ်ဘူး။ပေါ့နော်ဒီ dialogue ပြောဒီစင်းရိုက်တစ်ဆင့်လို့ရှိရင်နောက်ဆုံးအဆုံးသက်မှာဘယ်လိုလုပ်ရတယ်ဘယ်လိုလှည့်ပြရတယ်ဘယ်လိုမှမျက်နှာယူပြီးကင်မရာထွက်ရတယ်ဆိုတော့အများကြီးပညာတွေအများကြီးရပါတယ်။ပြီးလို့ရှိရင်ကင်မရာဘယ်လောက်ယူရတယ် item ဘယ်လောက်လုပ်ရမယ်ဘယ်လိုစူးစမ်းရလုပ်ရမယ်ဆိုတော့အဲ့အတွေ့အကြုံတွေအများကြီးရပါတယ်။ပြီးတော့ဟိုဒီ dialogue ပြောတဲ့အချိန်မှာဟဲ့မင်းဒီစင်းကဒီမှုနဲ့မရဘူးဘယ်မှုနဲ့ဘလို့သွားရမလဲအဲ့ဒီမှာဘယ်မှုဘလို့ချိတ်မလဲဆိုတော့အဲ့လိုမျိုးအများကြီးတွေ experience တွေအများကြီးရပါတယ်ဗျအခုဆရာနဲ့ကတော့ဒါဒုတိယမြောက် CD ပေါ့နော်ပင်လယ်ပြပြမိုးပြပြဇလန်တွေရိုက်နေတယ်ပေါ့နော်အဲ့ဒီထက်မှကျွန်တော်ကငိမ့်သေးကာရီတာဖြစ်မြင်ရမှာပါဟိုဆရာနဲ့ဒါကဟိုဒုတိယမြောက်ပြန်ဆောင်ချက်အတွက်ကျွန်တော်အရင်ဝမ်းသာတယ်အရင်လည်းပျော်ပါတယ်ဆရာလည်းအများကြီးကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်။ပကြံပလန်ကကျွန်တော်တရားစခန်းဝင်ဖြစ်ရင်ဖြစ်မယ်ဗျ။တရားစခန်းဝင်ဖြစ်ရင်တော့အိမ်မှာပဲရှိမယ်။အဲ့နှစ်ခုတည်းတစ်ခုခုပေါ့နော်။အဲ့လောက်ပါပဲ။တကယ်လို့
ဟိုမိသားစုနဲ့နေလဲနေမှာပေါ့နော်အဲ့ဒါပါပဲတရားစခန်းကိုဖြစ်ဖြစ်ဖို့လည်းများပါတယ်ဗျအတိအကျတော့ပြောလို့မရသေးဘူးဆိုတော့ဒီပြည်နယ်ပြပြရိုက်ကူးရေးကလည်းပြီးသေးဘူးလေအဲ့ဒါသူတို့အလုပ်ရှိနေလဲဆက်ရှိနေမှာပေါ့နော်တစ်ခုခုပါ something ပေါ့ပြည်သက်ကြီးအားလုံးကိုကျွန်တော်ကဟိုအောင်ရကျန်ရနေ့စဉ်နေ့တိုင်းအများနဲ့ဆုမကောင်းလဲတောင်းသလိုကျေးဇူးလည်းအများကြီးတင်ပါတယ်ဘာဖြစ်ဖြစ်ဟိုကျွန်တော်ဟိုဒီလေးတစ်ချိန်ဒီအားပေးတဲ့အတွက်ဒါအောင်ရကျန်ဆိုတာဖြစ်တည်လာရတာပါအဲ့တော့ကျွန်တော်တို့မြန်မာနှစ်သစ်ဟာသမယမှာစိတ်အေးချမ်းသာခြင်းကိုယ်အေးချမ်းသာခြင်းနဲ့ပြည့်စုံပါစေမိသားစုနဲ့ပျော်ရွှင်ရေးစိတ်ယောဂါပေါ့နော်နှလုံးယောဂါအားလုံးချမ်းသာယောဂါမဲ့သမယကင်းဝေးပါစေလို့ဆုမကောင်းတောင်းရင်လိုအပ်စံလုံးဝပြည့်စုံကြပါစေမိသားစုနဲ့ပျော်ရွှင်စွာညီညွတ်ကြပါစေလို့ဆုမကောင်းတောင်းပါတယ်ခင်ဗျာအားလုံးပျော်ရွှင်သောနေ့ဖြစ်ပါစေလေးစားလေးစားလျက်ပါ